အားလုံးပဲခုကျွန်တော်တို့ကတော့ vlog လုပ်ဖို့နေရာလိုက်ရှာတယ် Hobby Sky TV ကကျွန်တော်တို့အဲ့ရောက်ဒီနေ့မှတွေ့ရမနေ့ကမှ officially အပြင်စထွက်လို့ရတာပေါ့နော်အဲ့တော့ဒီနေ့နည်းလိုက်လှုပ်ရှားကြည့်ဒီ topic တစ်ခုရိုက်ဖို့ရှိတယ်ကျွန်တော်တို့ shock clip ပေးပေါ့ဟောပြကြပါဦးအဲ့တော့ကျတော့ခုနေရာတစ်ကလေးတွေလိုက်ရှာကြည့်မယ်သူကတော့ကျွန်တော်တို့ဒီ lavender ရဲ့ဟိုဘက်တစ်ချမ်းပေါ့နော် golden mile သွားတဲ့ဘက်နားကိုရောက်နေတာပါအဲဒါဆိုရင်တော့ဒီပတ်ဝန်းကျင်ကမြင်ကွင်းလေးကျွန်တော်ကြားတဲ့သတင်းဆိုဒီမနေ့ကစပြီးဖွင့်တဲ့အချိန်မှာဆိုစားတောက်ဆိုင်တွေပါတယ်မှာဆိုလည်းလူတွေတန်းပြည့်တာဟုတ်လားခုကတော့နေရာကိုနည်းနည်းရှာတဲ့နေရာမှာခက်ခဲတချို့တွေ့မြင်ကွင်းနေရာ3လအတွင်းမှာရမ်းပြောင်းလဲဟောရုပ်ဒီမှာလေအေးရအော်အေးမိုက်တယ်ဟာကြိုက်တယ်ဒါတော့ exercise လုပ်နေတဲ့လူတွေအတွက် track ပေါ့နော်ပြေးလမ်းလို့ဒီပုံမျိုးလမ်းတွေပါရှောင်လို့ရဟုတ်ပြီပြီတဲ့ HD ရမိုက်ဟာဟာဒါတော့ no ပါစင်ကာပူရဲ့တခြားတစ်ဖက်ကလာတာအခု mask ကြီးရတော့ဝေးရမယ်နဲ့တဲ့ဟဲ့ထိုင်တော့ဝေးစရာမလိုဘူးနဲ့ဟုတ်လားဘောဒီတောင်းနေတာတို့ကတော့မင်းမကဖြစ်ရအောင်။ဒီရနေဟဲ့လား။ဆက်ရင်ချင်းရော။ဒီရနေ check in ရတယ်။ဒါတော့နေရာတိုင်းမှာဒီလို scan barcode ကလေးရှိတယ်နော်။ဒါအဲ့နေရာကိုဝင်ဒီ mobile apps နဲ့ check in တစ်ခါလုံးထွက်တဲ့ချိန်ကျရင် check out တစ်ခါလုံးလူတွေပေးနေရောက်လာတယ်ဆိုတော့ track လုပ်ထားတာ။အဲ့အနေနဲ့ပတ်သက်ပြီးပြောချင်ပါတယ်အဓိကကတော့သူတို့ကအခုခု suspect person ပေါ့အခုခုရှိတယ်ဆိုလို့ရှိရင်သူတို့ကဒီလူကဘယ်ကိုသွားထားလဲဆိုတော့ကျွန်တော်တို့ဒီ check in လုပ်ထားတာသူတို့ဒီ GPS ကနေ notification သွားပေးတဲ့သဘောမျိုးပေါ့အဲ့လိုမျိုးအဲလူတစ်ယောက်ကအဲ့လိုမျိုး suspect ဖြစ်သွားပြီဆိုလို့ရှိရင်အဲ့ဒီလူဘယ်သွားထားလဲဆိုတော့ history ကိုသူတို့ကပြန်လိုက်ရှာလို့ရအောင်ကျွန်တော်တို့နေရာတိုင်းမှာအခု check in check out လုပ်ရအောင်တချို့ shopping mall လို့နေရာမျိုးရဲ့ဆိုလို့ရှိရင် temperature ပါစစ်တယ် temperature ပါ declaration လောက်အောင်လို့ရှိပြောမယ်ဆိုဒီနေရာလေးက exercise လုပ်လို့တော်တော်ကောင်းတဲ့နေရာလေးပါလေကောင်းလေတန်းလဲရတယ်လူလဲအဲ့လောက်သိပ်မများဘူးပေါ့နော်ဒါတော့ can မှာသူ့ရဲ့ထုံးစံတိုင်းမှတ်တမ်းတင်နေတာမှတ်တမ်းတင်ကင်မရာစမ်းနေရကင်မရာ test လုပ်နေကျွန်တော်တို့သွားမယ့်နေရာကတော့အဲ့ခူနားလောက်မှာဖြစ်မှာအဲ့မှာအဓိကကတော့ထိုင်ပြီးရိုက်မလားမတက်ရက်ပြီးရိုက်မလားတော့အဲ့ကြတော့မှအချိန်လေးကြည့်ပြီးတော့ရိုက်မှာဖြစ်ပါတယ်ရှိတယ်ကျွန်တော်တို့မှပါလာတဲ့ဒီကင်မရာလေးနဲ့ပြီးရင်ကျွန်တော်တို့ရဲ့တခြား accessory တွေနဲ့ရအောင်လို့ try ကြည့်ရမှာပဲဒီ mercy အုပ်ထားကစကားပြောတော့သိစင်မဖြစ်ရုံမေ့သွားမှာဆိုလို့ဒါပဲဟာยอมมีอ
เอมอฮูน้าลงมาว่ะไอ้เจ้าจ๋าดีบอลงกวยบ่ามั้ยบอลงกวยบ่ามั้ยแล้วพี่ว่าเองตะชาไอ้โหบ่มาบ่าไอ้หลูบ่าแล้วไม่ติตะคู่เมียนอ่ะล่ะสิอะแล้ว3คู่หลอกตะคาได้มั้ยสเปนชื่อได้หลูฤทธิ์ด้วยซะเนาะดีปั้นจั่นปั้นจั่น3 4คู่เนี่ยเซตท่าอ่ะเนาะအဲကြောင့်မလို့ကြီးတဲ့လူတွေစပိန်စီးတဲ့လူတွေအတွက်ဆိုတော့အရန်ဆင်ဒါတော့အိနာပါဒီမှာဆိုလဲ50ကျွေးတဲ့ဒီတော့ပြည်ရလောက်ကန်တာဘီနီယာလာဒီပြည်ရလောက်ကန်တာဘာကြောင်ပြောင်းပြန်ရင်းဖြစ်နေ background ကတော့မဟုတ်ဘူးပြည်ဒီဘက်ကတော့ background ကပြန်ပြီးဟိုနားမှာအဲ့ဟိုနားမှာခုံရှိလားမသိတစ်ချက်ကြည့်ကြည့်ဒါတော့ Singapore Stadium ။ဟောမတက်ရပြီတော့ပါပြန်မှာပြီ။ဟိုနားမှာခုံရှိလားဆက်ကြည့်ကြည့်။ဟုတ်ပါဘူး။နော်။လောလောဆယ်တော့ဒီနေရာကို tentatively ပေါ့။စကားတင်ရွေးထားတယ်။အိုက်ရှာနေတော့တွေ့တော့ပြန်အိုက်ရှာနေရ။ဒီနေရာတော့တကယ် view ကောင်းမှာဒါတော့ Singapore Stadium ။ဟုတ်ပါ Singapore Flyer ဒါမှမဟုတ်ဒီနားမှာဒီလိုမျိုးပြောမလားဒီကောင်နောက်ခံထားပြီးတော့ဟောဒီနား view ကတော့မိုက်ဒီရိုးလာလေတွေကတော့ဘာလောက်တဲ့လေတွေလဲတော့ငါးဖန်းလေလားဘာလားတော့ဒီတီးတဲ့လူရှိနေတယ်ကျွန်တော်တို့ comment မှာချက်လောက်ပြောပြပေးဟဲ့ဟမ်ပါရတော့တွေ့တော့မင်းရောဒီဟာနဲ့ပဲပြောရင်ဟို location scout view ວ່າပြီးဆိုရင်ပြင်ရဆင်ရတဲ့ setup ပေါ့နော် very simple setup ဟိုရိုက်လိုက်တာတော့လုံးနေရခုဆိုရင်တော့ဒီနေရာကိုမှာကျွန်တော်တို့မတ်တက်ရက်ပြီးတော့နောက်က Singapore Stadium ကိုထားပြီးတော့ရိုက်မယ်ပေါ့နော်ဟိုကန်တော့ tripod setup လုပ်တယ်ကင်မရာ crew တွေကဒီနေ့မရှိလို့အဲ့တော့ကြာတော့ကိုကရှိတော့ရှိတာလေးနဲ့ကိုတော့ချိန်နေအဲ့တော့ကိုမသာကိုဖိုက်ခိုက်ကိုချက်ချင်းလာခုနောက်မင်းချိန်တော့ဟောဘောမရှိဘူးโอเคโอเคခဏနေပြီးသွားမှပြန်တွေ့A few moments later ကျွန်တော်ရှူတင်ရတော့အောင်မြင်မြင်ပဲတခဏလေးတွင်းမှာပြီးဆုံးသွားတယ်နော်ဒီနေ့ရိုက်တဲ့ topic ကအရင်မခတ်တာပဲပါပါဘာလို့နောက်တစ်ခုကျတော့ပြောပြမလဲဒီနေ့ crew နှစ်ယောက်ကအရင်ကြာဟင်မုန်းနိုင်မှာဆိုနည်းနည်းလေးနည်းနည်းလေးရိုက်လိုက်တယ်ပြီးတော့မိုးကလည်းရွာလာလဲပါမိုးရွာတော့ไกลโลเซมပြေတော့เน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 ဒါပေမဲ့ကောင်းပါလေတီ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 ကြောက်မိုက်အဲ့ဒီဗီဒီယိုကတော့ဒီဗီဒီယိုပြီးမှတက်လာမယ့်ဗီဒီယိုပေါ့เนาะအဲ့တော့ဒီဗီဒီယိုကြီးနေတဲ့အချိန်ကြရင်သိပ်မကြာခင်မှာအဲ့ဗီဒီယိုကြီးရမှာတော့အခုကတော့ကျွန်တော်တို့အောင်မြင်တဲ့အနေနဲ့တစ်ခုသွားပြီးတော့စားကြတောက်ကြမှာဖြစ်ပါတယ်ဟောဟောလေးပြောလိုက်အောင်လေဒီနေ့ငါတို့ဒီမှာထွက်လို့ရပြီစတူမဟုတ်လို့စူစတော့ဆိုင်မှာအော်အော်ဟုတ်ခုနကကျွန်တော်တို့ပြောသလိုပဲမနေ့ကမှ officially စင်ကာပူမှာအပြင်မှာစပြီးတော့ထွက်လို့ရတယ်ပေါ့နော်ဟိုနောက်ပြီးတော့ရင်စားတော့ဆိုင်နေမှာလဲ
ဟိုထိုင်ပြီးစားလို့ရတယ်ပေါ့အဲ့တော့ကျတော့ခုကတော့အဲ့ဒါကိုဟိုကိုအဲ့ဒီအထိမ့်မှန်နဲ့ကျွန်တော်တို့ဆိုင်မှာထိုင်စားမှာဖြစ်ပါတယ်အဆင်ပြေအဲ့ဒါတွေကိုပါထပ်ပြမယ်ဟုတ်တယ် good ဒီနေ့ဘယ်နဲ့တော့ကဲဘာစားမှလဲမသိဟင်ဘာစားမှလဲဘာစားမှလဲဟုတ်ကဲ့ဟုတ်ကဲ့စားမယ်ပြီးရင်အကင်းအေးဟုတ်ကဲ့ဘာလဲမလာဟင်းပြီးတော့ဘီယာတောက်အခုဘာလို့ဆိုင်နဲ့မဝင်သေးလဲဆိုတာတစ်ချက်ပြောပြမယ်ဘာလို့ဆိုင်နဲ့မဝင်သေးလဲဆိုတော့ဆိုင်ထဲမှာပူပေါ့ပါ Social distancing လုပ်ထားတယ်အဲကြောင့်ပြီးရင်ဆိုင်ထဲမှာ Social distancing တော့အရင်ကတော့မဆန့်တော့ဟုတ်ရောဒါဆောင်เนาะဒီဗီဒီယိုဒီမှာပဲဆုံးတက်လိုက်ပါ